ငွေကြီးနဲ့တထုံမြို့နယ်တွင်အကျန်းဖက်ဗမာစစ်ကောင်စီခမရကိုတက်မှလက်နက်ကြီးပြစ်ခတ်မှုကြောင့်ကလေးငယ်နှစ်ဦးအပါအဝင်အရက်သားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းကရင်အမျိုးသားအစည်းအရုံးဗဟုကသတင်းထုတ်ပြန်သည်။ KNU တထုံခရိုင်တထုံမြို့နယ်ရှိကျေးရွာများတွင်အကျန်းဖက်ဗမာစစ်ကောင်စီတပ်ကမက်လာ30ရက်များတွင်လက်နက်ကြီးပစ်ခတ်မှုအခြေအနေကိုအတိပေးခဲ့ခြင်းဖြစ်သည်။အကျန်းဖက်ဗမာစစ်ကောင်စီ၏လက်နက်ကြီးပစ်ခတ်မှုကြောင့်မက်လာ30ရက်ကချောင်းဆောင်ရွာအတွင်လက်နက်ကြီးဂျီနလုံးကြားရောက်ပောက်ကွဲပြီးအသက်ဆက်သုံးနှစ်နှင့်ဆယ်ချောင်းနှစ်အရွယ်ကလေးငယ်နှစ်ဦးအမျိုးသားတဦးတို့ဒဏ်ရာရခဲ့သည်။ အကျန်းဖက်ဗမာစစ်ကောင်စီ၏လက်နက်ကြီးကြောင့်ထိုးကိုကျိုးရွာခံတအူးဒဏ်ရာရခဲ့ပြီးမက်လာ20ရှိရက်တွင်လည်းထုံးပိုလေးရွာခံနှစ်ဦးဒဏ်ရာရခဲ့ကြောင်းထုတ်ပြန်သည်။အကျန်းဖက်ဗမာစစ်ကောင်စီတပ်များမှရည်ရွယ်ချက်ရှိရှိအရက်သားပြည်သူနေထိုင်ရာနေရာများထဲသို့လက်နက်ကြီးပစ်ခတ်မှုများကြောင့်တထုံမြို့နယ်ဒေသခံများစိုးရိမ်ထိတ်လန့်ကာစစ်ဘေးတိမ်းရှောင်နေကြရကြောင်းလည်းအတိပေးထားသည်။ KNU တထုံမြို့နယ်ရှိရွာများထဲသို့လက်နက်ကြီး3လုံးပစ်ခတ်ရာချောင်းဆောင်ရွာအတွင်လက်နက်ကြီး2လုံးကြားရောက်ပောက်ကွဲပြီးလက်နက်ကြီးကြီစာတိမှန်ကရွာနေအသက်16နှစ်ရှိစောနေလင်းကျောကုန်းတန်ရာရအသက်16နှစ်ရှိစောဖြူဖြူညာဘက်ပောင်တန်ရာရအတန်56နှစ်ရှိဦးမောင်ထွေးညာဘက်တင်ပါရှက်တိတန်ရာရနှင့်ဦးမောင်ထွေး၏နေအိမ်တို့အားထိခိုက်ပျက်စီးခဲ့သည်။ ထို့ပြင်ကင်းတရင်စခန်းမှာမက်လ5ခုနှစ်ရက်နေ့ညနေ2နာရီခန့်တွင်လက်နက်ကြီး9လုံးပစ်ခတ်မှုကြောင့် KNU တထုံမြို့နယ်ထိုကိုကြိုးကျေးရွာသာအသက်54နှစ်ရှိနော်နော်ရီ၏ညာဘက်နောက်ကျောအားလက်နက်ကြီးကြီစထိမှန်တန်ရာရရှိခဲ့ပြီးမက်လ28ရက်နေ့မနက်9နာရီ20မိနစ်တွင်လည်းလက်နက်ကြီး6လုံးပစ်ခတ်မှုကြောင့် KNU တထုံမြို့နယ်ထုံးပိုလေးရွာသာအသက်56နှစ်ရှိဒီပန်းစိန်ဘဲဘက်ချေချင်းဝနောက်ကျောနှင့်အသက်23နှစ်ရှိနော်ချောတခုဘဲဘက်ချေတလုံးဘဲဘက်ဒူးကောင်းတို့အားလက်နက်ကြီးကြီစထိမှန်ဒဏ်ရာရရှိခဲ့ရသည်။အာနာသိန်းစစ်ကောင်စီတပ်များမှရည်ရွယ်ချက်ရှိရှိအရက်သားပြည်သူနေထိုင်ရာနေရာများထဲသို့လက်နက်ကြီးပစ်ခတ်မှုများကြောင့် KNU တထုံမြို့နယ်ရှိဒေသခံပြည်သူများထိတ်လန့်စိုးရိမ်ကမကြာခဏတိမ်းရှောင်နေကြရသည်ဟု KNU တထုံမြို့နယ်သတင်းတာဝန်ခံမှပြောသည်။ ကော့ကရိတ်မြို့တွင်ကရင်မျိုးသားလူမျိုက်ရေးတပ်မတော်ဦးဆောင်သည့်တော်လန်ရေးပူးပေါင်းတပ်ဖွဲ့သည်အကျန်းဖက်ဗမာစစ်ကောင်စီတပ်များတပ်ဆွဲနေရာယူထားသည့်နေရာများကိုမကြာခဏဝင်ရောက်ပစ်ခတ်တိုက်ခိုက်လျက်ရှိသည်။ထို့သို့ဝင်ရောက်ပစ်ခတ်သည့်အချိန်တိုင်းတွင်စစ်ကောင်စီတပ်ဘက်ကမြို့ပေါ်ရပ်ကွက်ထဲသို့လက်နက်ကြီးဖြင့်ရည်ရွယ်ချက်ရှိရှိပြန်လည်ပစ်ခတ်တော့ကြောင့် စစ်ဆောင်ပြည်သူများ၏နေအိမ်များမကြာခဏမီးလောင်ပျက်စီးခဲ့ရကြောင်းတော်လန်ရေးတပ်ဖွဲ့ဘက်ကပြောသည်။နှစ်ဖက်တိုက်ပွဲပြင်းထန်ခဲ့သည့်ကော့ကရိတ်မြို့တွင်ယနေ့အချိန်ထိနှစ်ဖက်ပစ်ခတ်တိုက်ခိုက်မှုကြောင့်ကော့ကရိတ်ရပ်ကွက်ခုနှစ်ခုမှလူနေအိမ်300နီးပါးမီးလောင်ပျက်စီးခဲ့ရပြီးလက်ရှိတွင်မြို့ပြတ်တစ်ခုလိုဖြစ်ပွားပြီးဖြစ်ကြောင်းဒေသခံများကပြောသည်။ ကရင်ပြည်နယ်ကော့ကရိတ်မြို့ပေါ်တွင်တပ်ဆွဲထားသည့်အကျန်းဖက်ဗမာစစ်ကောင်စီတပ်ခြေလင်းတပ်ရင်းခလာရ96ခုနှစ်စခန်းကိုကရင်မျိုးသားလူမျိုက်ရေးတပ်မတော်ပူးပေါင်းတပ်ဖွဲ့ကယနေ့နံနက်8နာရီဝန်းကျင်တွင်ဝင်ရောက်တိုက်ခိုက်မှုလုပ်ဆောင်ခဲ့ကြောင်းစစ်ရေးမြေပြင်သတင်းရင်းမြစ်ထံမှသိရသည်။ အဆိုပါကော့ကရိတ်မြို့ပေါ်ရှိအကျန်းဖက်ဗမာစစ်ကောင်စီတပ်ခလာရ96ခုနှစ်စခန်းကိုတွားရောက်တိုက်ခိုက်ရာတွင်အကျန်းဖက်ဗမာစစ်ကောင်စီတပ်ဘက်မှထိခိုက်သေးဆုံးသူနှင့်အရှင်ဖမ်းဆီးရမိထားသူများရှိကြောင်းရှေ့ရန်ရောက်တော်လန်ရေးရဲဘော်တအူးကရခုလိုပြောသည်မနက်ပိုင်းမှာ96ခုနှစ်စခန်းကိုတွားရောက်တိုက်ခိုက်တာအကျန်းဖက်ဗမာစစ်ကောင်စီတပ်ဘက်ကထိခိုက်သေးဆုံးတာရှိတယ်။ အရှင်ဖမ်းမိထားသူလည်းရှိတယ်လို့ကြားတယ်အတိအကျမသိရသေးဘူးဟုတော်လန်ရေးရဲဘော်ကပြောသည်။အလားတူအကျန်းဖက်ဗမာစစ်ကောင်စီလက်အောက်ခံခလာရ96ခုနှစ်စခန်းတိုက်ခိုက်ခံရသဖြင့်အကျန်းဖက်ဗမာစစ်ကောင်စီတပ်မှလက်နက်ကြီးများအဆက်မပြတ်ပြန်လည်ပစ်ခတ်ရာတွင်ကော့ကရိတ်မြို့အမှတ်2ဝန်းကြီးရပ်ကွက်ရှိစစ်ဆောင်ပြည်သူများ၏နေအိမ်များထပ်မံမီးလောင်ကျွမ်းပျက်စီးလျက်ရှိကြောင်းကော့ကရိတ်မြို့
ရန်နာကြီးရွေအဆက်မပြတ်ပြန်ဖြစ်နေတယ်။ရန်နာကြီးကြလို့ဝင်းကြီးမှာအိမ်တွေမီးလောင်နေတယ်။လူတွေလည်းမရှိတော့မင်းကြီးတက်တဲ့လူလည်းမရှိဘူး။ကျွန်တော်တို့လည်းတော်မရဲဘူးအဝေးကပဲလှမ်းကြည့်ရတယ်။
ก็ยังพี่เนี่ยก็เกรงมิวสิสักครั้งก็จะคู่จวนจันทร์สีเนี่ยต่อจะเป็นผ้าบมาสีกองสีแต่อาทบเอาจะคู่ไปทายามาแล้วพิมพ์มาทางเย่ยังไม่มีอาลงส่งไปสู่ไลบิฮูต่อไม้นั้นสีเดียดจะพิมพ์สีจามาดูสีจามูกูมูจ่อเฮงะเดียวดี ต่อไม้นั้นแม่ต้องเสด็จผู้หามูอุสามูเพียปีตุกาเวียเตปูวังเสจามียาไปสู่ท่าดอกเกยินปีเนก็เกรงมิวเต็งใจเปื่อยมาเอเปรตเยกะลีลาเบียดีนิพิตติมิวเต็งใจเปื่อยเพียปีตุกาเวียเตปูวังเสจามียาซาเต็งพอสังเกตดอกก็เกรงมิวใจเปื่อยมามิวอีคุณเสยยากันน้องที่ปีตุกาเวียเตมียากะ เต็มไปเทิงโชว์ท้าบีแจ้งเพื่อประมาณสิบกองสีเด็กกับมิวเลชิแม่กูเสกคนเอเชียเลียนแต่ยินฐานะเจ้าเนียนนายตาสุวีนีดีลีลาด้วยแลนพิวดองยังแข็งใจไม่ใช่ดีด้วยยันนี่เอเปรตงเยด้วยสุวาทบ่าวอาไปสู่ไลปีแต่มิวลงไปสู่ท้าอีหูดูสิจามูปูมูจ่อเฮงอาเปียวดี เปลี่ยนไปไม่ทั่วดอกบุแลนพิวมาทางลูกคู่เชนแลนพิวทางลูกยาดีเลยหูปูมูจ่อเฮงอาเปียวดีทั่วเปลี่ยนยันนี่นั่นแหละงานนายคุยกับจะแค่มูสีเก็บีแจ้งเพื่อประมาณสิบกองสีกะนั่นแหละจีเพียจะแค่เคดีหูมันน่ากะนั่นแหละจีเพียเป็นแม่ก็เย่บ่อเรื่อยที่ใครดามสีบุก็เกรงเสียงเสียงนั่นเปลี่ยนหน้ามิวเรนัยจะตาปิดดูมีอาไม่สีรอบนี่เสียใจว่ามีอาดูทั่วเปลี่ยนเดินสาวเนียดีกูตัวใหญ่ เอเจนต์เพื่อประมาณสิบกองสีกะในเจ้ามีหลังบงและในจีนยาเพียจะแค่มูจังทุกเกตุจะเสียดีหูเสียงเย็บปัทมาเชียนไลน์เรนเนียยูทาโดปีตุกาเวียเตเย่บอมยากะเปียวดีสิบกองสีเด็กกะจะกวนเชียนด้วยมิวสิเนียสาวมียาอาในเจ้าและในจีทรงมีหลังบงยาเพียจะแค่เพียสีท่าเจนหูสุดดี ก็เกรงมิวกูปีตุกาเวียเตปูวังสิจามียากะมิวอีคนเสียยากันน้องที่ติ้งไปเทิงโชว์ทายุอาจารย์เพื่อประมาณสิบกองสีเด็กกะมิวเลชิแม่กูเสียคนเอเชียเลียนแต่ยินฐานะเจ้าเนียนนายตาสุวีเนียดีก็เกรงมิวติ้งได้เปรียกูก็ยินมิวตาลุ่มยาวีแต่ไม่รู้จะพิสิจังโดนสิจังซาเต็งได้ใครเข้าใจผิดดี ในล่าราใจป่วยด้วยตีสงดีอาจารย์เพื่อประมาณสิบกองสีเด็กตาในทรงงานเสียชีดีหูเลยเย่บอมยากะต้องตัดดี